ကျမမိသားစုပေါ်သူတို့ရဲ့အမားတွေအတွက်ကျမရှင်နေမှာပြဌာန်းထားတဲ့ဥပဒေတိုင်းကျမကိုယ်ရစီရင်ချက်ချပါမာနေတဲ့သူတွေကိုတောင်းပန်ရမှန်တရားဆိုတာပေါ်မွားပေးကွာမတောင်းပန်နဲ့ အာသူလက်ချက်အဲ့လိုတိုက်ရိုက်ခိုက်ရှိတဲ့လူမျိုးတွေနဲ့ပေါင်းတဲ့တာတတိထားရတဲ့တမီးရဲ့ဘာဖြစ်လို့လဲဆိုတော့သူတို့တွေကပြဿနာတစ်ခုဖြစ်လာပြီဆိုလို့ရှင်အုံနောက်နဲ့စဉ်းစားကြင်ကြင်ဖြေရှင်းမှာမဟုတ်ဘူးလိန်ဦးအားကိုနဲ့ဖြေရှင်းမှာ ဒီအရာတော်မခံစားဘူး။ဒီအဲ့ဒီတည်တဲ့အရာတော်တည်အောင်ဖေးမယ်။